UBB ကိုဝိုင်းအလုံးပုံပီကအောင်ပြောင်းရဆုံးပြည်တော်စုကောင်းမျိုးဆောင်ပါတီ UBB ရဲ့အလို့အမှုဆောင်ဦးထေဟာဆိုရင်မန္တလေးတိုင်းယာယီစီရင်ရေးတာဝန်ခံအဖြစ်တာဝန်ထမ်းဆောင်နေတာပဲဖြစ်ပါတယ်။သူရဲ့နိုင်ငံရေးရှင်မှန်းချက်ဟာဆိုရင်နိုင်ငံတော်ကြီးကိုရခုထက်ပုံမိုးတိုးတက်ကောင်းမွန်အောင်လှုပ်ဆောင်မယ်ဆိုတာပဲဖြစ်ပါတယ်။ တအပြင်ပြည်သူကရွေးချယ်တဲ့ဒေတာကိုစလေတာကိုဒေတာရဲ့လိုအပ်ချက်အားနေချက်တွေကိုထိထိရောက်ရောက်လှောက်ဆောင်နိုင်မှာဖြစ်တဲ့ဆိုရက်ပါတီရဲ့ရည်ရွယ်ချက်ကိုသဘောကျတဲ့အတွက်ကြောင့်ဝင်ရောက်လာခဲ့တာပါပြည်သူကသာတောင်းဝင်ပေးရခဲ့မယ်ဆိုရင်ခေါဆောင်ညီသူရဦးရွှေမန်းညော်မန်းထားတဲ့ဂျီမန်းချက်တွေတည်းကတခုဖြစ်တဲ့တောင်သူဦးကြီးတွေရဲ့ဘဝကိုတာလွန်တိုးတက်ကောင်းမွန်အောင်ဆောင်ရွက်သွားမှာဖြစ်တယ်လို့သူကဆိုပါတယ် အားလုံးပဲမင်္ဂလာပါဗျာကျွန်တော်နာမည်ကတော့ဥသေးဖြစ်ပါတယ်ကျွန်တော်ဒီအောင်စုကောင်းကျိုးဆောင်ပါတီခေါင်းဆောင်အာနိုင်ငံရေးနဲ့ပတ်သက်လို့ရှင်နိုင်ငံသူနိုင်ငံသားရဲ့အသဝင့်နေရေးကိုယခုထက်ပုံမသားလွန်ကောင်းမွန်အောင်ဆောင်ရွက်မယ်ဆိုတဲ့ရည်ရွယ်ချက်ကြီးမှန်းချက်များရှိတယ်ဒီနေရာမှာ အထူးပြောတင်ပြချင်တာကတော့ကျွန်တော်တို့ပါတီရဲ့ထူကြတဲ့မူဝါဒလေးရတော့ဘဝစည်းစနစ်ကိုကျွန်တော်တို့ချော့ချပြီးတော့မှကုသလေလောင်းများရွေးချယ်တဲ့အခါမှာမိမိဒေတာမှာရှိကြတဲ့ဒေတာကံအများစုကနေပြီးတော့မှရွေးချယ်တင်မြောက်တော့ကုသလေများကိုသာလင်အဲ့ဒီမျိုး အဲ့ဒီနေရဲ့ကိုယ်တလေလောင်းဖြစ်ကျွန်တော်အတိမတ်ပြုမှာဖြစ်ပါတယ်ဓမ္မသာဒေတာတို့ကောင်းစွာသိရှိပြီတော့မှလိုအပ်ချက်တွေအားနည်းချက်တွေကိုဒေတာကံတွေကတင်မြောက်တော့ကိုယ်စလေကဒါလင်တတီရရောက်ဆောင်ရနိုင်မယ်ဆိုတဲ့အချက်ကလဲကျွန်တော်ပါတီရဲ့မူဝါဒသဘောတရားဒေတာကံအများစုလက်ခံသဘောကျတဲ့ အချက်ဖြစ်ပါလေ။ပြည်ရင်ပြပရောင်းဝယ်ဖောက်ကားမှုမှာကျွန်တော်တို့အစိုးရကနေပြီးတော့မှာစီမံဆောင်ရွက်ပေးမှဖြစ်တဲ့တွင်လက်ရှိဖြစ်ပေါ်နေသောတောင်သူလယ်သမားများရဲ့ဖောင်စင်းရင်ငဲ့နေရပါလေဆိုတဲ့အခက်အခဲတွေကိုကြော်လွားနေအောင်ကျွန်တော်တို့အစိုးရဖွဲ့ခွင့်ရတဲ့အချိန်မှာ နိုင်ငံတော်ရန်ယာကြီးစပြီးတော့လေပတ်ပြီးဆိုတဲ့အခြေအနေစပြီးတော့မှအစီမံနေဆောင်ရမယ့်နီလန်းနေဒါကျွန်တော်ပြင်ဆင်ဆောင်ပေးဖြစ်ပါတယ်ဒီလိုကြိုတင်ပြီးတော့မှပြင်ဆင်ဆောင်ရမယ့်ဒါလင်ကျွန်တော်အစိုးရဖွဲ့ခွင့်ရတဲ့အချိန်အစပြီးတော့နိုင်ငံတော်ရန်ယာကြီးကိုအစီမပြတ်ပုံမှန်လေပတ်ရင်းနေနိုင်ငံသူနိုင်ငံသားတွေရဲ့စာဝတ်နေရေးကိစ္စအလုံးကို အဆင်ပြေအောင <rul od> ်စီမံဆ uh ောင်ရွက်ဖို့အနာဂတ်ပလန်များရေးဆွဲထားပြီးဖြစ်ပါလေလို့ပြောချင်ပါသေးတယ်။ကျွန်တော်တို့ပြန်စုကောင်းကျိုးဆောင်ပါတီခေါင်းဆောင်သုရဥရှိမန်းတည်စီရေးအတွက်ကြောင့်နိုင်ငံရေးအတွက်ကြောင့်များကိုနှိပောင်း60ကျော် ဆောင်ရနေတာဖြစ်တဲ့အတွဲဘလို့အခက်အခဲတွေဖြစ်လာပြီဆိုရင်ဘလို့နီးနေပြေရှင်းရမယ်စူတဲ့သုံးဖြတ်จิตညီညွမိမှုတွေခေါင်းဆောင်မှရှိပါလေခေါင်းဆောင်ရဲ့စေရေးစေတနာကလဲကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအွတ်ဆူရယ်ဘလို့နေရာကဘလို့တောင်ုံမျိုးနယ်ပဲထမ်းဆောင်တာထမ်းဆောင်ရ ကြည့်သူကတောင်းဝန်ပြီးမှဆိုရင်လို့ဖို့အစင်းနေရှိပါတယ်။ရှင်ကြီးချင်းမူတီချင်း